မင်္ဂလာပါရှင်ကရင်နှစ်စပေးရှောင်းတွေစားနပ်ရိက္ခာပြက်လက်မှုရှိလာနိုင်ပြီးအငတ်ဘေးနဲ့ရင်ဆိုင်ရဖို့ရှိနေတယ်လို့ကေဆေးရဲ့အဖွဲ့တွင်နဲ့လူထုလူမှုအဖွဲ့အစည်းတွေကပြောပါတယ်ချင်းပိနယ်ပလဝမြို့နာမှာရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့ပါတယ် KNU တပ်မဟာနယ်ကအုပ်ချုပ်ရေးကိစ္စတွေမှာလာမရှုပ်ဖို့စစ်ကောင်စီကို KNU ကတတိပေးလိုက်ပါတယ်ကရင်နှစ်စပေးရှောင်းတွေစာနယ်ရိက္ခာပြက်လက်မှုရှိလာနိုင်ပြီးအငတ်ဘေးနဲ့ရင်ဆိုင်ရနိုင်တဲ့အတွက်ကုလသမဂ္ဂအပါအဝင်နိုင်ငံတကာအကူအညီပေးရအဖွဲ့အစည်းတွေကအကူအညီပေးဖို့ကရင်နီလူမှုအတင်းအဖွဲ့တွေကတောင်းဆိုလိုက်ပါတယ်ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါတယ်မေလ30ရက်နေ့မှာပြုလုပ်တဲ့ကရင်နီပြည်နယ်ရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကြက်အသေးတည်င်းစာရှင်းလင်းပွဲမှာကရင်နီလူမှုအတင်းအဖွဲ့တွေကတောင်းဆိုလိုက်တာဖြစ်ပါတယ်စီရရနိုင်ငံရေးရနိုင်တဆမှုရှိတယ်။ကျွန်တော်ရှင်မင်းချင်းရှုတာကနေဒီထက်ပွားလုပ်လို့ရတော့အဲလိုကြတဲ့ခုကတော့ UN agency တွေကနေရှင်မင်းချင်း system ကိုရှင်းနာ distinct ခုရအားလုံးကိုအတေချာကြည့်လဲဆွေးနွေးပြီးတော့မှဒီ assistant ကိုပေးခြင်းအပြင်ကျွန်တော်တို့လူထုတွေရဲ့ KJ ပတ်ပြည့်စုံမှုကိုကာကွယ်ပြုလုပ်ရတာကတွေ့ရင်ကျွန်တော်ဘာမှလုပ်လို့မရဘူး။အဲတော့နောက်ဆုံးကျွန်တော်တို့ကကျွန်တော်လူထုရှိတယ်ကျွန်တော်လူထုတွေအချင်းချင်းဟိုအငတ်ပေးအချင်းမျိုးရေးဒီပြဿနာဒီအတွေ့အကြုံကျွန်တော်တို့ကိုဆောင်ရည်တိကျတွေအချင်းမျိုးတည်ဆောက်နိုင်တယ်ကုလသမဂ္ဂအပါဝင်နိုင်ငံတကာအကူအညီပေးရအဖွဲ့အစည်းတွေကကရီနီစစ်ပေးရှောင်တွေရင်ဆိုင်ကြုံတွေ့လာနိုင်တဲ့အစာရေစာငှက်မှုခေါင်းပေါင်းမှုပြဿနာကိုအ мян ဆုံးမကူညီပေးနိုင်ရင်စစ်ပေးရှောင်တွေဆုံးမှုတွေပိုများလာနိုင်တယ်လို့ကိုပညာကဆက်ပြောပါတယ်အကူအညီနိုင်မှုဆိုတော့ကျွန်တော်တို့ကုတော်လို့ရတာကနိုင်ငံကဖက်စစ်တစ်စီ UN ဖြစ်စေဒါကြောင့်လို့ GDP နဲ့လူပြည်နယ်ကရဲ့အတက်ဆုစဉ်ဟိုတည်ဆုံမှုကိုကျွန်တော်လက်တွေ့ခံတယ်ဟောရတယ်ဒီလာကိုဟိုအဖေအမျိုးရောက်တယ်လို့ပဲကျွန်တော်တော့အဲ့ဒီဖက်လာနေပဲကျွန်တော်ပြောကျွန်တော်ပြောချင်ပါတယ်လက်ရှိမှာရောစစ်ပေးဆောင်တွေကိုနိုင်ငံတကာရောက်ကရီနီပြည်သူတွေတည်တွင်းပြည်ပကတခြားတိုင်းရင်းသားလူမျိုးတွေအဖွဲ့အစည်းတွေလူမှုကွန်ရက်ရဲ့အဖွဲ့အစည်း INGO တွေနဲ့အမျိုးသားညီညွတ်ရဲ့အစိုးရ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနတို့ကကွန်ရက်ပံ့ပိုးမှုတွေရှိနေကြပေမဲ့လေအကူအညီတွေအများကြီးလိုအပ်နေသေးတယ်လို့အရေးပေါ်ကွန်ရက်ကေစီရေးဆက်ဆက်ဆောင်ရွက်မှုအဖွဲ့ကပြောပါတယ်အကူအညီတွေနေရာကတော့အားတယ်ပေါ့နော်အများဆုံးကဒီ OA တွေတက်စီတော်ကူတွေတကယ်တော့တောင်းတဲ့ဟိုရောက်တော့ရလူတွေပေါ့နော်ရဒီကိုပြန်နေတဲ့လူကသူတို့တော်လည်းခက်ခဲဖြစ်ပါတယ်ပေါ့နော်နောက်ပြီးနိုင်ငံတကာအကူအညီပေးနေတဲ့အဖွဲ့အစည်းတွေအနေနဲ့စစ်ပေးဆောင်တွေကိုကူညီမယ်ဆိုရင်စစ်ကောင်စီနဲ့တစ်ဖက်သက်ဆက်ဆက်ညှိနှိုင်းတာမျိုးမဟုတ်ပဲပြည်နယ်အတွင်းကတက်ဆိုင်ရာလူမှုကွန်ရက်မှုပေးနေတဲ့အဖွဲ့အစည်းတွေနဲ့ချိတ်ဆက်ဆောင်ရွက်ဖို့အတွက်ကရနီလူမှုအသင်းအဖွဲ့တွေကတောင်းဆိုထားပါတယ်လက်ရှိမှာစစ်ပေးဆောင်တွေအတွက်စားနပ်ရိက္ခာလိုအပ်မှုအပြင်နေထိုင်ဖို့အမိုးအကာတွေနဲ့ဆေးဝါးအကူအညီတွေများစွာလိုအပ်နေတယ်လို့ဆိုပါတယ်ဒီလိုအပ်မှုတွေကိုမဖြစ်စီပေးနိုင်ရင်မကြခင်မှာစစ်ပေးဆောင်တွေကအစာရေစာပြက်လက်မှုနဲ့ငတ်မှုခေါင်းပေါင်းမှုပြဿနာကိုကြုံတွေ့လာနိုင်တဲ့အတွက်ကုလသမဂ္ဂအပါအဝင်နိုင်ငံတကာကအကူအညီပေးနေတဲ့အဖွဲ့အစည်းတွေအနေနဲ့စစ်ပေးဆောင်တွေကိုကူညီပေးဖို့တောင်းဆိုရခြင်းဖြစ်တယ်လို့ကရီနီအရပ်ဘက်အဖွဲ့အစည်းတွေကဆိုပါတယ်ချင်းပိနယ်ပလဝမြို့နယ်တမိုင်ခန့်ဝေးတဲ့အဘောင်တာကျေးရွာအနားမှာရခိုင်တပ်တော်အေအေနဲ့မြန်မာစစ်တပ်တို့အကြားတနိုင်နီးပါးတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်အဲ့တိုက်ပွဲဖြစ်ပွားမှုဟာစစ်တပ်ကအင်အား100လောက်နဲ့ကလရံမြစ်အထက်ပိုင်းကိုဆက်လီနဲ့တပ်ရာကနေစတင်ဖြစ်ပွားခဲ့တယ်လို့လည်းဆိုပါတယ်။ပလောဝမြို့နယ်မှာရှိတဲ့ခမာယ189တပ်ရင်အပအဝင်စစ်ကောင်စီတပ်စခန်းတွေကနေရခိုင်တပ်တော်အေအေရှိတယ်လို့ထင်ရတဲ့နေရာတွေကိုမေလ26ရက်နေ့မနက်10နာရီလောက်ကနေညနေ4နာရီကျော်တဲ့အထိလက်နက်ကြီးတွေနဲ့အစမပြတ်ရန်တမ်းပစ်ခတ်နေတယ်လို့လည်းဒေသခံတွေကပြောပါတယ်။လက်ရှိမှာစစ်ကောင်စီတပ်ဖက်ကတပ်ဖက်တက်လက်နက်ကြီးတွေနဲ့ပစ်ခတ်နေတာအကြိမ်ရေ80ကျော်လောက်ရှိနေပြီဖြစ်ပြီးအခုလိုလက်နက်ကြီးရန်တမ်းပစ်ခတ်နေတာကြောင့်အပေါင်တားကျေးရွာနဲ့အခြားကျေးရွာတွေကတောင်ရံလုပ်ငန်းလုပ်ကင်နေကြတူတွေလက်နက်ကြီးထိမှန်မှာကိုကြောင်းရွတ်စိုးရိမ်နေကြရတယ်လို့ဒေသခံတယောက်ကပြောပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးရခိုင်တပ်တော်ပြောခွင့်ရတူဥခိုင်တုခနဲ့ရခိုင်ပြည်နယ်လုံခြုံရေးနဲ့နေဆက်ရေးရာဝန်ကြီးဗိုလ်မှူးကြီးကျော်တူရကိုနရင်ကြာရာတည်င်းဌာနကအချိန်ချင်းဆက်တွေ့ခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုခြင်းတစုံတရာမရှိခဲ့ပါဘူးဒီတည်င်းကိုနရင်ကြာရာတည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်
ရခိုင်ပြည်နယ်က73စီဆိုင်တချို့မှာစီပြက်လက်မှုရှိနေတာကြောင့်လမ်းဘေးဈေးဆိုင်တွေကအောက်သိန်း90တလီတာကိုကျပ်2800နဲ့ဝယ်ယူတုံးဆွဲနေရတယ်လို့73စီဝယ်ယူသူတွေကပြောပါတယ်။လက်ရှိစစ်တွေမြို့ကရွှေရိုးမအယောင်စီဆိုင်မှာတုံလောင်ထားတဲ့73စီကုန်နေတာကြောင့်ကြောစံစီဆိုင်ကိုစီသွားထည့်ရာအချင်းပြည့်ရွာပြီလို့ဆိုပြီးဆိုင်ပိတ်လိုက်တဲ့အတွက်လမ်းဘေးစီဆိုင်တွေကစီကိုတလီတာ3000လုံးနဲ့ဝယ်ယူတုံးဆွဲနေရတယ်လို့စစ်တွေမြို့က3ဘိန်းမောင်းနေတူတူကပြောပါတယ်။တန်တွဲမျိုးကစင်တော်ကောက်စီဆိုင်မှာလည်းနိုင်ငံတော်ကသတ်မှတ်ထားတဲ့ဈေးနှုန်းနဲ့လည်းဝယ်ယူလို့မရသလိုပြင်ပကလည်းဝယ်ယူလို့မရတာကြောင့်စီပြက်လက်မှုတွေနဲ့ရင်ဆိုင်ကြုံတွေ့နေရတာဖြစ်ပါတယ်။စစ်တွေကရွှေရိုးမစီဆိုင်မှာ73စီဈေးနှုန်းတွေကအောက်တိုင်း92တလီတာကို2440ကျပ်အောက်တိုင်း95တလီတာကို2465ကျပ်ပရီမီယံတလီတာကို2320ကျပ်နဲ့ဒီဇယ်တလီတာကို2290ကျပ်တို့နဲ့အတတီရောင်းချပေးနေတယ်လို့တည်ရပါတယ်။စစ်တွေမျိုးက73စီတင်တွင်းခွင့်ကိုအစိုးရဈေးနှုန်းနဲ့တင်တွင်းခွင့်ရရှိထားတဲ့ကြောစံစီဆိုင်မှာအောက်တိုင်း92တလီတာကို2355ကျပ်အောက်တိုင်း95တလီတာကို2465ကျပ်ပရီမီယံတလီတာကို2329ကျပ်ဒီဇယ်တလီတာကို2290ကျပ်နဲ့ဓာတ်ဆီတလီတာကို2255ကျပ်စားတဲ့ဈေးနှုန်းထားတွေနဲ့ရောင်းချပေးနေတာဖြစ်ပြီးတော့လက်ရှိအချိန်ထိစီပြက်လက်မှုမရှိသေးဘူးလို့ကြောစံစီဆိုင်မန်နေဂျာဦးလိုက်အေးကပြောပါရယ်ဒီသတင်းကိုလည်းနရင်ဂျာတာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ကရင်ပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်ခလဲသကွန်တိုင်တိုက်နယ်ကဒေသခံစစ်ပေးဆောင်ပြည်သူတပေါင်းချုပ်ဟာအခုချိန်မှာစားဝတ်နေရေးပုံမခက်ခဲလာကြပြီလို့ပြောပါရယ်ကရင်ပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်ခလဲသကွန်တိုင်တိုက်နယ်မှာပြီးခဲ့တဲ့ဧပြီလကတည်းကစတင်ဖြစ်ပွားတဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLR နဲ့စစ်ကောင်စီတပ်တို့အကြားပစ်ခတ်မှုတွေဆက်လက်ဖြစ်ပွားနေစေဖြစ်တာကြောင့်ရွာသားတွေနေအိမ်မပြန်နိုင်ကြသေးတဲ့အတွက်အခုချိန်မှာစားဝတ်နေရေးပုံမခက်ခဲလာကြပြီလို့ဒေသခံစစ်ပေးဆောင်တွေကပြောပါရယ်တကွန်တိုင်ရွာရဲစခန်းဝင်းအတွင်ခြေကုပ်နေရာယူထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ KNL တို့ဧပြီလ23ရက်နေ့ကနေအခုမေလကုန်ပိုင်းအချိန်ထိပြစ်ခတ်တိုက်ခတ်မှုတွေနေ့စဉ်လိုလိုဖြစ်ပွားနေစေဖြစ်တဲ့အတွက်ရွာသားတွေစစ်ပေးတန်းရှောင်နေကြရပြီးမိုးဥကာလရောက်လာပြီးဖြစ်တဲ့အတွက်နေရအခက်ခဲတွေနဲ့စားဝတ်နေရအခက်ခဲလာကြပြီလို့စစ်ပေးရှောင်ပီတူတူကပြောပါရယ်မိုးဥကာလရောက်လာပြီးဖြစ်တဲ့အတွက်စစ်ပေးရှောင်နေရာတွေမှာစားဝတ်နေရေးနဲ့ကျန်းမာရေးအခက်အခဲတွေမကဘဲမြစ်ချောင်းရေတွေရှမ်းသက်လာနိုင်တဲ့အပေါ်ဘေးကင်းရာနေရာတွေကိုထပ်မံပြောင်းရွှေ့နေထိုင်ကြရတယ်လို့လည်းပြောပါရယ်တလကြော်ကြလာတဲ့အထိစစ်ပေးတန်းဆောင်နေကြရတဲ့အတွက်စားဝတ်နေရေးခက်ခဲလာကြပြီးဤအမျိုးမျိုးနဲ့နေ့တိုင်းလိုလိုပြပစီထွက်ခွာမှုတွေများပြားလာနေတယ်လို့စစ်ဆောင်ကူညီသူတွေကပြောပါရယ်ဒီတင်းကိုကရင်တင်းစင်ကပေးပို့ထားတာဖြစ်ပါရယ်ကရင်ပြည်နယ်အတွင်းဒီနေ့ရာတူဥတုကောင်းမွန်တာကြောင့်ကွန်တီအထွန်းတုံတိုးလာပြီးအစိမ်းလူတလုံးကိုကျပ်40နီးပါးအထိဈေးကောင်းပေးဝယ်နေတဲ့အတွက်ကွန်တီဆိုင်တောင်တူတွေစားဝတ်နေရတဲ့အတွက်အဆင်ပြေနေတယ်လို့ပြောပါရယ်မြန်မာနိုင်ငံကနေဒေတာထွက်ကွန်တီအမှုတွေကိုဒီနေ့မှဈေးကောင်းပေးပြီးဝယ်ယူတဲ့ပြည်ပနိုင်ငံတချို့ကလုပ်ငန်းရှင်တွေများလာတဲ့အတွက်ကွန်ဆိုင်တောင်တူတွေအတွက်စားဝတ်နေရအဆင်ပြေနေတယ်လို့ကျိုင်းစိတ်ကြီးမြို့နယ်ကွန်ဆိုင်တောင်တူတယောက်ကပြောပါရယ်ဒေတာထွက်ကွန်တီအမှုတွေကိုအခိုင်လိုက်အလုံးလိုက်နဲ့ဝယ်ယူတယ်လို့ကီလိုချိန်တွေနဲ့လည်းဝယ်ယူနေပြီးတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံတို့ကအများဆုံးဝယ်ယူနေတယ်လို့ကွန်တီအဝယ်တိုင်တွေကပြောပါရယ်အဲ့ဒီပြင်ပြည်တွင်းလုပ်ငန်းရှင်တွေကလည်းကွန်တီအမှုတွေကိုဥယျာဉ်ခြံတွေအထိလာရောက်ဝယ်ယူမှုရှိလာပြီးစားသုံးကုန်အဖြစ်ပြန်လည်ထုတ်ပို့ပြီးအစာပြေအစားစာအဖြစ်ပြန်လည်ထုတ်လုပ်ရောင်းချနေတယ်လို့ကွန်တီအဝယ်တိုင်တွေကပြောပါရယ်ဒီသတင်းကိုလည်းကရင်တင်းစင်ကပေးပို့ထားတာဖြစ်ပါရယ်ကရင်အမျိုးသားစည်းရုံး KNU တမဟာနဲ့တောင်ကိုခရံရဲ့အောက်ချုပ်ရေးလုပ်ငန်းတွေကိုနောက်ရှက်ဟန်တာမှုတွေကိုရပ်တန့်ဖို့ KNU တမဟာနဲ့ကစစ်ကောင်စီတပ်ကိုတတိပေးပြောဆိုလိုက်ပါရယ်စိုးပွေးကတင်ဆက်ပေးထားပါရယ်ဇွန်လ2ရက်နေ့မှာထုတ်ပြန်ထားတဲ့ KNU တမဟာနဲ့တောင်ကိုခရံရဲ့6လပတ်တက်မှုများစီဝေထုတ်ပြန်ချက်ထဲမှာ KNU တက်မှာနေကစစ်ကောင်စီတက်ကိုသတိပေးပြောဆိုလိုက်တာဖြစ်ပါတယ်။ကျောင်းတက်လုပ်နေကြတဲ့အုပ်ချုပ်ရေးလုပ်ငန်းတွေဟိုလူငယ်ရေးလုပ်ငန်းတွေနိုင်ငံရေးစီဝေလုပ်ငန်းတွေလည်းဟိုသူတို့ကကျောင်းကညအတက်အဟာတာနဲ့လုပ်နေကြတော့
ကျွန်တော်တို့ကလည်းမခဏနဲ့ကြည့်အမခဏနဲ့ကြည့်ကြကြကြတို့ထွက်ကြကြည့်ဖြစ်တယ်ခင်ယူတက်မှာနေတက်မှုတွေရဲ့၆လပတ်အစီအွေထုတ်ပြန်ချက်ထဲမှာဆိုရင်မိမိတို့တောင်ကူခိုင်တက်မှာနေနေမြေအတွင်းရှင်းနေနေပြီးတဲ့ခင်ယူရဲ့အုပ်ချုပ်ရေးဆိုင်ရာလုပ်ငန်းတွေနဲ့ဌာနဆိုင်ရာလုပ်ငန်းတွေပညာရေးကျန်းမာရေးတဘာဝပတ်ဝန်းကျင်နဲ့တန်ရာဇာတာထင်းသိမ်းကာကွယ်ရေးလူသားချင်းစာနာထောက်
lupu tetuin chabare. ကကွေရတယ်ဆိုတော့ကျွန်တော်တို့ဒေသမှာအုပ်ချုပ်ရေးဆက်မှတ်တဲ့ပုံမှန်လေကျွန်တော်တို့ကြောက်လှုပ်ဖြစ်တာပေါ့လှုပ်ဖြစ်ရမှာပေါ့အခုကကျွန်တော်တို့ဒီဆောင်နဲ့ကြောက်ကိုသူတို့ကအမြဲအဟံတာညီညွတ်တယ်လှုပ်လာတဲ့ပုံမှန်ကျွန်တော်တို့ထွက်ပြကြည့်ဖြစ်တယ်ဒါပြင်စစ်ကောင်စီတပ်ကဒေသခံပြည်သူတွေရဲ့သွာလာလှုပ်ရှားမှုတွေကိုတားဆီးပိတ်ပင်တာစစ်ဆေးမှုတွေတင်းကျပ်စွာလှုပ်ဆ
ဝင်းရောက်ဆွတ်ဖက်နောက်ဆက်နေတဲ့စကခ20တက်မှုဘုံမှုချုပ်ကိုကိုလိုအနေနဲ့ KNU ရဲ့အုပ်ချုပ်ရေးလုပ်ငန်းတွေကိုဝင်းရောက်ဆွတ်ဖက်နေတာတွေရပ်တန့်ဖို့အထူးသတိပေးထားပါတယ်။နောက်ဆက်ဟတ်တာမှုတွေကိုမရပ်တန့်ရင်နောက်ပိုင်းမှာဖြစ်ပေါ်လာမယ့်အကျိုးဆက်တွေကို KNU တက်မှာနေအနေနဲ့တာဝန်ယူမှာမဟုတ်ဘူးလို့ဆိုပါတယ်ခင်ဗျာ။အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။